मिंगला बाशी जीबीपी यो मिन्ना जाए ना सोया दरेने गो टिन सेप पे बारो में शे सिकासी गांसा में आहाई गो पंसी पे ये अतिथि साया मुगी ये डबे इंटरपो ये चुरुए डुए मुचंग गो एनयूजी का जंगजा सा पे पुलाई बारे सिकासी गांसा में आहाई गो आईसीजे ने आईसीसी डिया यो म्या दो डिया स्वे टिन पो ना ये ड्वे इप्रला आसियान थैपी सीवे को लाया चेमा फैंसी पेबो ड्रेस सापोलाई डालो एनयूजी का दिन छोड़ दिया मारे कुलाब में मगा चला शापो ये में शिये नथाओ शशे कुने सेटेंबाला सनिया ने माथो बियांगे रे सीन का जहा ये कहाँ जीने ने रोहिंजा ये चिया ड्रेमा टीवी साया उबरे या जो मु जुनो दुटे उठे सुस्वे खनाया February day ni ma se ana tan yu khe bi nyin jet so sana pya ni de pidu re ne siri ama pa win ni de tan chi de pidu re po a chan phat phyo khwin ni da re pidu 936 yaw pat phat khan khe ya bi civilian mhlaw sha tu nya pa win lu paw 3 naw jo phan si khan da ya da re sa daw re chaw a chaung cha sa pe po bi phan si po taung so tha da phit par de shin मलेमा फेडरल डेमोक्रेसी तिन्या ये सिने ने अनी टकतो म्या कोबा औछो क्विन को अतिवा चिन तों सार्या नाय बो अट्वे मले टकतो याई टकतो काउंसी को इपला 22 ने मा फ्वेसी लाइ बारे अचफ सिक काउंसी गा तिन्या ये यनडिया को ले पट नाय बो जोसा नि चै मा फेडरल डेमोक्रेसी तिन्या ये लुला रे सिया सिया मा रे ने चांग दा रे कुबांग दी याई टकतो काउंसी को फ्वेसी खेरा फिप बारे याई टकतो काउंसी फ्वेसी दा रे को इपला 21 या गा यंगों तक तो इप्पर नसनिया का जेठना बाउं तक तो दगों तक तो निबिन्या तक तो जगाए सारे तक तो रीमा सावयक है वाले नचागिन काला ड्रीम जंशी निरे तक तो रीमा ले याई तक तो काउंसी रे पुष्टि द्वाबोशी वाले तक तो काउंसी रे हा सीआरपीएच न्योता निन्यो ये सोयारो ने पुबा माप्ची फेडरल डेमोक्रेसी सकाई टाइम डिपेंड ही न्यू मायर्स का माता उन्हें सांप के ये तो ताज़ी यात्रों हाँ मछला नस्ल छाव या निगरे का सीडीएम उन्हें के बीच में सीडीएम को में याद रहा जो पिदुरे जामा ये भी पंजने निन्यारे लुस्सुवारे न्यू ने सीडीएम सीन का कहीं खोएगा तो सीन टेनोगा मबूते मुझे मारे सीरिया मुइना को अति मम्मा पियो बे ये ती पंजा निन्ने या रहा तू ट्रे अंडे ये ठिनाई ने ट्रे सो ये मिले लो ये ते ताजी या ठोंगा पियो बारे शिं ठीक ने अप्रैल नस्से तो ये ने मने लीना ही गोला मा के आप ने लोग को मियो शेमा या को मा आयो उधर बेचलो निरे लो ओबे गो सत्या ने ये का चिका खेले ट्रे बलूचा အဲ့ဒီပြဆောင်နေတဲ့အမျိုးသားဟာထွက်ပြေးလို့မြောက်တာဖြစ်နိုင်တယ်လို့ရေစခန်းမှာလည်းမရှိသေးဘူးလို့ဒေတာခန့်တွေကဆုံးဆန်းသိရှိရပါတယ်။ကြရပြည်နယ်လိုက်ကွန်နဲ့ဒီမော့ဆိုမျိုးနယ်တွေမှာဖေဖော်ဝါရီ9ရက်နေ့ကတည်းကအာနာရှင်စနစ်အလို့မရှိကြဘူး။ဒါပေမဲ့စစ်ကြောင်းတွေကိုနာမည်မျိုးမျိုးတက်ပြီးဒေတာခန့်တွေကဆန္ဒဖော်ထုတ်နေကြတာဖြစ်ပါလိမ့်ရှင်။ မော်လမြမြို့မှာဆက်အာနာရှင်ကိုစန့်ကျင်တဲ့လူငယ်တွေစုပေါင်းပြီးဧပြီလ23ရက်နေ့မနက်ပိုင်းမှာကြောက်ကြတဲ့ဘေးပြုလုပ်ပြီးဆန္ဒဖော်ထုတ်ခဲ့ကြပါတယ်။ဆန္ဒပြမော်လမြလူငယ်တွေကတော့ဒီအရေးတော်ပုံတိုက်ပွဲမှာဓမ္မသာနိုင်လိမ့်မယ်လို့ဆိုကြပါတယ်ရှင်။အပိတ်မြို့မှာဧပြီလ23ရက်နေ့မနက်ပိုင်းကလူငယ်တွေစုပေါင်းပြီးဆက်အာနာရှင်စန့်ကျင်ရေးကြိုးကြံဆောင်ရွက်တွေကိုမတ်စမာကပ်ပ
anashin cha so ye sa le twi jwet tan ba sa yet de pyin a myo ta nyin nyoe ye so ya NUG ko thauk khan chu so de sa yet kat tha de mask twi ko we khet ja la ba lo pawin tu tu ga pyo ba de pa tai nyoe ma chan phat chu khwin khan ya ra ri ne ya kwat de de thi sit tak ka la yaw tet swe tha lo lu nge re ga sin anashin san ji ye pyaot ja tabei tu lut di sana pya ni ja ya ba de Sita Anna Baby now by Patay Numa, Sanashin, Santi, Lo Shamu Dow, Pansi Kayare, Dose Jobilo, Data can regard your varishin. Melly Numa, Anna Bensi Council, yet query near Nanshini Bime, Ipolana set on your name, Maro, Sanashin, Tilta Yedra, a trade the bait up on the basic down, Chita Kajavare. A trade the bait up on the basic downma, Pamananga Lunsaya, down that Tamakamia Puejo. Tinyae Mitazu, Ataka Kuni Man, Jamba Jambuhawe, Mali Takadu, Jamba Mia Tamaga,
ဖျားကြီးငိမ့်ချင်းရေးတပိတ်စစ်ကြောင်းစိတ်ပန်းလူတို့တပိတ်စစ်ကြောင်းကိုပါဝင်ကြပါတယ်ဆင်အနာရှင်အမြင့်ပြတ်ချင်မုံရေးဖက်ဒရယ်ဒီမိုကရေစီရရှိရေးဖန်ဆီးခံရသူတွေအမြန်လွတ်ပေးရေးစတဲ့ကြွေးကြော်တဲ့နေနဲ့အတူငိမ့်ချင်းစွာဆန္ဒပြပြီးလူစုခွဲခဲ့ကြပါတယ်ရှင်အချင်းကြီးနဲ့မြစ်ကြီးနာမျိုးရက်ွက်တွေမှာဖွင့်ထားတဲ့ပုပ်ပလိကစီကနာမည်တွေဆရာဝန်တွေရဲ့ကိုယ်ရေးအချက်အလက်တွေကိုရက်ွက်အုပ်ချုပ်ရေးမှူးကနေတဆင့်စစ်ကောင်စီကတောင်းခံထားတယ်လို့ဆရာဝန်တို့ကပြောပါတယ်မြစ်ကြီးနာမျိုးမှာ CDM ဝင်တဲ့ဆရာဝန်တွေကိုညသကောင်ချိန်မှာစစ်ကောင်စီကဖမ်းဆီးဖို့ကြိုးစားပေးတယ်အခုထိတော့တရားမှမမိသေးပါဘူးစစ်တပ်ပိုင်း MRTB နဲ့မြဝတီ TV အစီအစဉ်မှာတော့ည7နာရီတိုင်းမှာ CDM ပြုလုပ်တဲ့ဆရာဝန်တွေကိုရာဇသက်ကြီးပုံမှန်905ကကြီနဲ့အမှုဖွင့်တာကြောင့်လက်ခံထားသူနဲ့စေကူသားဖွင့်ပေးတဲ့ပုဂ္ဂလိကစည်းရုံးတွေကို license ပိတ်သိမ်းပြီးစည်းရုံးစည်းကမ်းပိုင်ရှင်တွေပါအရေးယူမယ်လို့စစ်ကောင်စီကကြေညာနေပါပဲရှင်ထိုင်းနိုင်ငံထဲကိုတရားမဝင်ဝင်ရောက်လာတဲ့မြန်မာနိုင်ငံသားတွေညှ့ချဆိုသလိုဖမ်းဆီးခံရပြီးဧပြီလ22ရက်နေ့ကလည်းတက်ခိုင်မဲဆောင်မြို့နယ်နဲ့ချင်းလိုက်ခိုင်မဲဆိုင်ဘက်ကနေဝင်ရောက်လာတဲ့မြန်မာနိုင်ငံသား55ယောက်ဖမ်းဆီးခံခဲ့ရပါတယ်။တက်ခိုင်မဲဆောင်မြို့နယ်မဲပကြီးရွာအုပ်စုဘန်းဝေးမဲပရပ်ကွက်နာထဲမှာတရားမဝင်ဝင်ရောက်လာသူတွေရှိနေကြောင်းအကြောင်းကြားလာတဲ့အတွက်မြို့နယ်အုပ်ချုပ်ရေးမှူးရုံး၊နေကြာဆောင်တပ်၊နေပြည်တော်ရဲတပ်ဖွဲ့နဲ့ပြည်သူ့ကျန်းမာရေးဝန်ထမ်းတွေပါတဲ့အခွဲကဧပြီလ22ရက်မိုးလွဲ2နာရီကျော်လောက်မှာတွားအောင်စစ်ဆေးဖန်စီခဲ့တယ်လို့အာဆီယံထိုင်းတွေမှာဖော်ပြပါဗျ။စစ်ဆေးချက်အရထောက်ထားမဲ့တရားမဝင်မြန်မာနိုင်ငံသား33ဦးနဲ့နှီးခိုသူကလေးတွေပါဝင်16ဦးစုစုပေါင်း49ဦးတို့ကိုအထုပ်ပိုးတွေနဲ့ဖမ်းမိခဲ့ပါဗျ။သူတို့တွေဟာထိုင်းနိုင်ငံအတွင်းပိုင်းဘက်ကိုသွားပြီးအလုပ်လုပ်ဖို့လာခေါ်မဲ့ကားကိုစောင့်နေစဉ်မှာဖမ်းဆီးခံရတာဖြစ်ပြီးတာဝန်ရှိသူတွေကသူတို့ကို COVID-19 စစ်ဆေးပြီးဥပဒေအရအရင်းယူပြီးခင်းနှံတပေးမယ်လို့ဆိုပါတယ်။ဧပြီလ22ရက်နေ့တရက်တည်းမှာပဲချင်းရိုက်ခိုင်မဲဆိုင်မြို့ထဲမှာတရားမဝင်ဝင်ရောက်လာတဲ့မြန်မာ6ဦး၊ကြာနှဦးမ4ဦးတို့ကိုဖမ်းမိတယ်လို့မဲဆိုင် press သတင်းမှာဖော်ပြပါဗျ။မဲဆိုင်ချောင်းကူကအနေနဲ့ကတော့တဦးကိုဗတ်တထောင်စီလမ်းပြကိုပေးခဲ့ရတယ်လို့ဆိုပါတယ်။တက်ခိုင်ထုတ်ဖရမြို့နယ်နဲ့ချင်းရိုက်ခိုင်မဲဆိုင်မြို့နယ်ထဲမှာပြီးခဲ့တဲ့ဧပြီလ19ရက်နေ့ကလည်းတရားမဝင်ဝင်ရောက်လာသူမြန်မာနိုင်ငံသား46ဦးအဖမ်းခံခဲ့ရပါတယ်ရှင်။ဧပြီလ22ရက်နေ့မနက်7နာရီလောက်ကရှမ်းပြည်နယ်မြောက်ပိုင်းမူဆက်မြို့နယ်စင်နာမှာပောက်ကွယ်မှုတစ်ခုဖြစ်ပွားခဲ့ပါတယ်။နယ်စင်အနည်းမှရှိတဲ့ရဲကင်းရှိတဲ့နားကိုဆိုင်ကယ်ပေါ်ကနေဘုံပစ်ချသွားတာဖြစ်ပြီးပောက်ကွယ်တဲ့သုံးချက်မိခဲ့တယ်လို့ဒေသခံတူဦးကပြောပါတယ်။ကြီးကြီးမားမားထိခိုက်ဒဏ်ရာရတာမရှိခဲ့ပဲအနည်းနာကဖျက်သိတဲ့တယောက်ပဲအနည်းငယ်ထိခိုက်တယ်လို့ဆိုပါတယ်။ပောက်ကွယ်မှုကြောင့်နယ်စင်ဝင်ပေါက်ကထိုင်ကုန်တလုံးတကမကြီးပါမော်ကမှန်နဲ့ချက်နဲ့အနီးနားကဆိုင်ကမ်းမှန်တွေပွဲသွားခဲ့ပါတယ်။ပောက်ကွယ်မှုဖြစ်တဲ့နေရာကိုလုံခြုံရေးတပ်ဖွဲ့ဝင်တွေလာရောက်စစ်ဆေးပြီးဆက်လက်စုံစမ်းနေပါတယ်ရှင်။ဧပြီလ22ရက်နေ့နေ့လယ်ပိုင်းမှာကချင်ပြည်နယ်ပူတာအိုခရိုင်ခေါလံဖူးမြို့ကလူငယ်6ယောက်ကိုမကွေစားကိစားနေတဲ့ထားနေပြည်သူစစ်တွေကမတရားဖမ်းဆီးသွားတယ်လို့နောင်မိုးဒေသခံတယောက်ကပြောပါတယ်။လူငယ်6ယောက်ဟာခေါလံဖူးမြို့ကနေပူတာအိုမြို့ဘက်ဆင်းလာတဲ့လမ်းတော်မှာအခုလိုဖမ်းဆီးခံခဲ့ရတာပါ။ဖန်စီကလူငယ်6ယောက်ကိုနောင်မိုးမျိုးပဲခေါ်ဆောင်သွားတယ်လို့မျက်မြင်တွေ့သူတယောက်ကအတည်ပြုပါတယ်။ခေါလံဖူးလူငယ်6ဦးဟာခေါလံဖူးမျိုးကနေပူတာအုံမျိုးကိုဆင်းလာတဲ့လမ်းတဝက်မှာအခုလိုဖန်စီခံရတာဖြစ်တယ်လို့ပြောပါတယ်။ခေါလံဖူးထားနေပြည်သူစစ်အဖွဲ့ဟာအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့နဲ့ပူးပေါင်းပြီးပူတာအုံခရိုင်အတွင်းကဒေသခံလူငယ်တွေမျိုးဥတော်လည်းရေတပိတ်စစ်ကြောင်းမှာပါဝင်တဲ့လူငယ်တွေကိုဖန်စီဖို့တည်င်းပေးတာအကြမ်းဖက်တပ်ဖွဲ့ကိုလမ်းပြပေးခြင်းတို့ကိုလှုပ်ဆောင်နေပါတယ်ရှင်။ပြောဆောင်မင်းသားဇန်ခီနဲ့ဇနီးဖြစ်သူဒါရိုက်တာခရစ်စတီနာခီရိုကိုစစ်ဆေးဖို့ရန်ကုန်လေဆိပ်မှာခိတ္တတားမြစ်ခဲ့ပြီးဆက်လက်စစ်စစ်နိုင်ဖို့နေအိမ်မှာပြန်လည်နေထိုင်စေခဲ့တယ်လို့အကြမ်းဖက်စစ်ကောင်စီရဲ့မီဒီယာတွေကဧပြီလ22ရက်ည7နာရီတိုင်းမှာထုတ်ပြန်သွားပါတယ်။ပြီးခဲ့တဲ့ဧပြီလ18ရက်ကမင်္ဂလာတုံလေဆိပ်မှာ MAI လေကြောင်းခီးစင်အမှတ် 8M335 နဲ့ရန်ကုန်လေဆိပ်ကနေထိုင်းနိုင်ငံသူဝနာဘူမိလေးဆက်ကိုလိုက်ပါမယ်မြန်မာပြည်ပွားအမေရိကန်နိုင်ငံသားမစ္စတာအဖရက်ဆိုချန်ချီကိုဇန်ခီဇနီးခင်ဝုံမုံဦးခေါ်ခရစ်စတီနာခီပါဖြစ်သူနိုအာလင်းအိမ်အကူမက်လပြကြာဆိုင်နံတို့လေးဦးကိုစစ်စစ်နိုင်ဖို့သူတို့လိုက်ပါမယ်ခီးစဉ်ကိုခိတ္တတားမြစ်ထားရှိခဲ့တာလို့ဆိုပါတယ်
သူတို့နဲ့ပတ်သက်ပြီးလိုအပ်သလိုဆက်လက်စီစဉ်နိုင်ဖို့ဧပြီလ၁၀ရက်နေ့မှာပဲသူမိသားစုနေထိုင်တဲ့ရန်ကုန်တိုင်းတောက်ကလာပါမြို့နယ်အမှတ်၆ရပ်ကွက်မှာရှိတဲ့ကွန်ဒိုမှာပြန်လည်နေထိုင်စေတယ်လို့အမှတ် TV နဲ့မြောက်ရီသတင်းမှာကြေညာထုတ်ပြန်ထားပါတယ်ရှင်ဧပြီလ၂၀ရက်နေ့ညပိုင်းကခရင်ပြည်နယ်ဖအံမြို့နယ်အင်ဒီဂျီရွာမှာအာနာပိစိန်လှုပ်ရှားမှုစီးတဲ့အမှတ်ပါဝင်တဲ့ကော့ကြိုက်ဂျီရွာကဆီယမ်တူအူကိုအကြမ်းဖက်စစ်တပ်နဲ့ရဲကဖမ်းဆီးသွားခဲ့ပါတယ် ဖအံမြို့နယ်အမကကော့ကြိုက်ကြောင်ကမူလတံပြဆီယမ်ဒေါ်နန်နူးနွေးလှိုင်ကိုအာနာပိစိန်ရေလှှရှားမှုစီဒီအမ်ဆီအာနာရှင်စံကျင်တော်လှန်ရေးစနားပြပွဲတွေမှာပါဝင်တဲ့အတွက်စစ်ကောင်စီတပ်နဲ့ရဲတွေကတိုက်ရှောင်နေတဲ့ဂျေးရွာကနေဖမ်းဆီးသွားခဲ့တာပါဖအံမြို့မှာအာနာပိစိန်ရေလှှရှားမှုစီဒီအမ်ဆီအာနာရှင်စံကျင်တော်လှန်ရေးစနားပြပွဲတွေမှာပါဝင်တဲ့ဌာနဆိုင်ရာတွေနဲ့စနားပြပြည်သူတွေကိုစစ
ဒီနေ့ဆက်ပြီးတော့ဆရာမတို့ဦးကိုတက်ထောက်ခံတဲ့အမျိုးသမီးတဦးရဲ့သတင်းပေးမှုနဲ့စစ်ကောင်စီတပ်နဲ့ရဲတွေကဖမ်းဆီးသွားခဲ့ပါတယ်ရှင် ဧပြီလမစနေ့နေ့ကစစ်အာဏာရှင်ကိုဆန့်ကျင်ပြီးကိုပိုင်အုပ်ချုပ်ဖို့ဂျာကာလာရန်ကုန်တပ်ကတော်ကောင်စီကိုဖွဲ့စည်းကြောင်းရန်ကုန်တပ်ကတော်ကြောင်းသားများတမကကကြေညာချက်ထုတ်လိုက်ပါတယ်ဂျာကာလာရန်ကုန်တပ်ကတော်ကောင်စီကိုရန်ကုန်တပ်ကတော်ဆရာများတမကနဲ့ကျောင်းသားတမကတို့ပူးပေါင်းပြီးဖွဲ့စည်းခဲ့တာပါစစ်ကောင်စီလက်အောက်ခံဌာနဆိုင်ရာအားလုံးကိုလုံးဝသိမှတ်ပြုမှာမဟုတ်ဘဲဖက်စစ်
ညွှန်ကြားခဲ့ပေမဲ့ဒေသတည်တည်ကတက္ကသိုလ်တွေဟာကောင်စီတွေဖွဲ့စည်းပြီးကိုယ့်ဘာသာအုပ်ချုပ်မယ်ဆိုတဲ့ကြေညာချက်တွေဆက်တိုက်ထုတ်ပြန်လာကြပါတယ်ရှင်ဧပြီလ20ရက်နေ့ကမုံဒီနယ်အတွင်းမြို့နယ်လိုက်လူငယ်ကျောင်းသားရပ်မိရပ်ဖပညာရှင်တွေစုပေါင်းပြီးအမျိုးသားကာကွယ်ရေးတပ်ဖွဲ့ကိုစတင်ဖွဲ့စည်းလိုက်ပါတယ်။အမျိုးသားကာကွယ်ရေးတပ်ဖွဲ့ရဲ့အဓိကရည်ရွယ်ချက်၅ချက်ရှိပြီးရွေးကောက်ခံကိုယ်စားလှယ်တွေကိုအာဏာပြန်လွှဲဖို့အကြမ်းဖက်စစ်ကောင်စီရဲ့ပြစ်ခတ်တပ်ဖြတ်တာတွေကိုအကာအကွယ်ပေးနိုင်ဖို့တိုင်းသားလက်နက်ကိုင်တွေနဲ့ပူးပေါင်းပြီးဖက်ဒရယ်စနစ်ကိုထူထောင်ဖို့စတဲ့အချက်တွေပါဝင်ပါတယ်။ဖက်ဒရယ်တက်မတော်မဖြစ်ပေါ်လာသေးခင်မှာမြို့သားညီညွတ်ရေးဆိုရ NUG ရဲ့မူဝါဒတွေနဲ့အညီမွန်ပြည်နယ်မြို့သားကာကွယ်ရေးတပ်ဖွဲ့ကယက်တီသွားမယ်လို့လဲဆိုပါတယ်ရှင်အနာသိန်းကျက်ဖက်စစ်ကောင်စီကိုပြည်သူလူထုကမင်းညမှာလဲမြန်မာနိုင်ငံတော်မှာဆန့်ကျင်ဆန္ဒပြခဲ့ကြပါတယ်မင်းညမှာတော့မြို့သားညီညွတ်ရေးအဖွဲ့အစ်ကိုကြိုဆိုတဲ့အနေနဲ့မြန်မာနိုင်ငံမြို့ရွာအနှံကပြည်သူလူထုဟာအားပေးထောက်ခံတာတွေနဲ့ဆန္ဒရှင်တန့်ွက်ဆန့်ကျင်တဲ့လှုပ်ရှားတာတွေလုပ်ခဲ့ကြပါတယ်။မန္တလေးတိုင်းငန်းစုမြို့နယ်မြို့သားမြို့မှာလူငယ်လူရွယ်တွေစုပေါင်းပြီးဧပြီလ20ရက်နေ့ကဆန္ဒရှင်အလို့မရှိကြောင်းညသပိတ်လှုပ်ရှားမှုလုပ်ခဲ့ကြပါတယ်။ဒါပြင်ညသပိတ်လှုပ်ရှားရမှာပါတဲ့လူတွေကအမျိုးသားညီညွတ်ရေးအစိုးရဟာတရားဝင်အစိုးရဖြစ်တယ်ဆိုတဲ့ဆိုင်းဘုတ်တွေကန်ဆောင်ပြီးအမျိုးသားညီညွတ်ရေးအစိုးရကိုထောက်ခံခဲ့ကြပါတယ်။ဧပြီလ20ရက်နေ့ညပိုင်းကမန္တလေးမြို့မဟာအောင်မြင်မြို့နယ်မှာရှိတဲ့မစိုးရိမ်တိုက်သစ်ကဆရာတော်တန်ဃာတော်တွေကမြန်မာပြည်သူပြည်သားအလုံးကြုံတွေ့နေရတဲ့အန္တရာယ်တွေကနေကင်းဝင်လွတ်မြောက်စေဖို့အတွက်ရည်စူးပြီးယတနာတုတ်မေတ္တာတုတ်မောရယာတုတ်ပရိတ်များမေတ္တာပို့ဆုတောင်းများရုပ်ဖတ်ခဲ့ကြပါတယ်။အခုလိုပြည့်ရွတ်ဆုတောင်းမြတ်တာပို့တာကိုဘလို့အတားဆီးရှိရှိမစွေရင်တိုက်တက်ကဆရာတော်တန်ဃာတော်တွေကနေ့စဉ်လှူဆောင်နေကြပါလေရှင်ကြည်ကြီးတကူမြို့နယ်မှာလည်းဧပြီလ22ရက်နေ့ညပိုင်းကဒေသခံတွေနဲ့ဆရာတော်တွေပူးပေါင်းပြီးဆရာနာရှင်စန့်တီညသပိတ်ပြုလုပ်ခဲ့ကြပါတယ်ဒါ့အပြင်ကြေးရွာတွေမှာလှည့်လည်ပြီးဆရာနာရှင်ကြောက်ဆုံရေးကြွေးကြော်ဆန္ဒပြနေကြတယ်လို့သိရပါတယ်ရှင်စကိုင်းတိုင်းမုံရွာမြို့မှာတော့ညသပိတ်နဲ့သွေးသပိတ်ပြုလုပ်ပြီးစစ်အာဏာရှင်ကိုဆန့်ကျင်ခဲ့ကြပါတယ်။အေရဝတီတိုင်းပသိမ်မြို့မှာလည်းအလံမလိတ်အသံမတိတ်ညသပိတ်ပြုလုပ်ပြီးစစ်အာဏာရှင်ကိုဆန့်ကျင်ခဲ့ကြပါသေးတယ်။မြန်မာနိုင်ငံမှာဖြစ်ပွားနေတဲ့ကိစ္စတွေနဲ့ပတ်သက်ပြီးဧပြီလ24ရက်နေ့မှာအင်ဒိုနီးရှားနိုင်ငံဂျကာတာမြို့မှာကျင်းပမယ့်အာဆီယံထိပ်သီးအစည်းအဝေးမှာအာဆီယံကတညီတညွတ်တဲ့ပြင်းပြင်းထန်ထန်ပြောဆိုကြမယ်လို့ကုလသမဂ္ဂအတွင်းရေးမှူးချုပ်အန်တိုနီယိုဂူတာရက်စ်ကမျှော်လင့်ကြောင်းအတွင်းရေးမှူးချုပ်ယုံပြောခွင့်ရကမနေ့ကသတင်းစာရှင်းလင်းပွဲမှာပြောဆိုခဲ့ပါတယ်။မြန်မာနိုင်ငံမှာအရက်ပါအစိုးရပြန်ပြီးအုပ်ချုပ်လာစေဖို့အားလုံးလိုလားတဲ့ရည်မှန်းချက်အောင်မြင်အောင်အာဆီယံကတိုက်ပြီးအရေးပါတဲ့ကဏ္ဍကနေကူညီပေးနိုင်တဲ့အစိတ်အပိုင်းတစ်ခုအနေနဲ့ရှိနေတယ်လို့ဆိုပါတယ်။စ
စနေနေ့မှာကျင်းပမယ့်အာဆီယံစည်းဝေးကိုထိုင်းဝန်ကြီးချုပ်နဲ့ဖိလစ်ပိုင်သမ္မတတို့မတည့်ရောက်တော့ဘူးလို့သက်ဆိုင်ရာနိုင်ငံတွေကပြောဆိုထားပါတယ်ရှင် ဒီအယ်ဘမ်ထဲမှာတက်ကနိုဂျန်ဂါထရန့်စ်အီလက်ထရိုနဲ့တခြားသချင်းအမျိုးအစားတွေပါပြီးရလာတဲ့ဝင်ငွေအားလုံးကိုအရက်ဖက်မနာခံရေးလှုပ်ရှားမှုအတွက်ရန်ပုံငွေထူထောင်မှုတန်းသွားမယ်လို့ဆိုပါတယ်ဒီအယ်ဘမ်မှာပြင်သစ်ဆိုတော်တွေပါဝင်အနုပညာရှင်တွေပါဝင်ပြီးဆိုထားတယ်လို့လည်းပြောပါတယ်ရှင် ရပ်ပီအာဂဇာသမားဂျွန်အေးလက်စ်ရင်းမြုပ်နှံထားပြီးအော်စတြေးလျဆွေရကြောထောင်းနောက်ခံပေးထားတဲ့SS Asia Mining Company ဟာရှမ်ပီနယ်အတွင်းစတူယန်ကီလိုမီတာ1800ကျယ်တဲ့မြေမှာရွှေတူးဖို့ရှာနေတယ်လို့ဆွစ်ဆွဲခံရရတဲ့အကြောင်းသဂါဒီယန်သတင်းဌာနကအေပရလ20ရက်နေ့မှာဆိုပါတယ်ကုမ္ပဏီကိုယ်စားလှယ်တွေဟာရှမ်ပီအရှေ့ပိုင်းမိုင်းဖြတ်မြို့ကဒေသန္တရအရာရှိတွေနဲ့မလာရှိရနေ့ကတွဲဆုံခဲ
နာရှမ်းပြည်နယ်အတွင်း1800စကွေယံကီလိုမီတာကျေတဲ့မြေမှာရွှေရှာခွင့်ရထားတယ်လို့ The Guardian သတင်းဌာနကပြောပါတယ်။ဒီနေရာဟာမြန်မာနိုင်ငံအတွင်းရွှေနဲ့ကြီးနေရှာဖို့အလားအလာရှိဆုံးနဲ့အကျယ်ဆုံးနေရာလို့ယင်းနည်းမြုံနံသူတွေကိုပြောထားတယ်လို့ဆိုပါတယ်။ဒါကြောင့် SS Asia Mining ဟာမြန်မာနိုင်ငံအတွင်းတက်တူရှာဖို့စုစုပေါင်းမြေ 4800 စကွေယံကီလိုမီတာရှာခွင့်ရထားတယ်လို့ The Guardian သတင်းဌာနကအစီရင်ခံခဲ့ပါတယ်ရှင်။ TVB ရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။